အိမ်ပြန်ရောက်လို့အနားယူရမယ်အချိန်မှာမိုးကျနေပြီလားစိတ်မပူပါနဲ့နှစ်ဘဝနေထိုင်မှုနဲ့ကိုက်နေတော့ကိုပိုင်အင်းလေးပိုင်ဆိုင်မှုစီပီပန်နဲ့ချိတ်ဆက်စုနိုင်ငံနေစစ်ကြားနေနမိတ်ဆိုင်ရညင်းပွားမှုတွေဖြစ်နေတဲ့နေရာမှာတရုတ်နဲ့အိန္ဒိယစစ်သားတွေကြားထိတိုက်တွန်းမှုတွေပြီးခဲ့တဲ့ပတ်ကဖြစ်ခဲ့တာမို့ ချင်းနေရီပူဆုံးလောင်အိန္ဒိယဘက်ကတကူတော်လုပ်ရက်တွေရှောင်ဖို့တရုတ်ကမနေ့ကပြောလိုက်ပါတယ်။ဒါတဲ့ဒေသအနီးကနှစ်နိုင်ငံနယ်စပ်ကြားအငင်းပွားမှုတွေဖြစ်ခဲ့လို့တင်းမာမှုတွေအဆုံးသတ်အောင်ကိုကြိမ်မြောင်နှစ်ဖက်ကြားဆွေးနွေးညှိနှိုင်းမှုမတိုင်ခင်စစ်ခင်ပြည်နယ်နာခူလဒေသမှာနှစ်နိုင်ငံကြားကတပ်ဖွဲ့တွေကြားထိတွေ့မှုတွေဖြစ်ခဲ့တာဖြစ်ပါတယ်။ဒီပြောဆိုချက်နဲ့
ဒီပြည့်အကြောင်းသိစိတ်ရှက်လက်တွေမသိရသေးပေမဲ့တရုတ်တပ်ဖွဲ့တွေဟာငြိမ်းချမ်းရေးနဲ့တည်ငြိမ်မှုကိုထိန်းသိမ်းနေတယ်လို့ကာကွယ်ပြောဆိုခဲ့ပါတယ်။ဂျွန်ကိုပြန်ဖန်မှုတွေ့ဤသည်ဇလီယူဝေဟုဂျွန်ယင်ပင်ကျင်းတိချူတဲ့ဟေပင်ယွမ်နေ။နေကြာကတရုတ်တပ်ဖွဲ့တွေဟာတရုတ်အိန္ဒိယနယ်စပ်တစ်လျှောက်တည်ငြိမ်မှုနဲ့ငြိမ်းချမ်းမှုကိုထိန်းသိမ်းဖို့လှုံ့ဆော်နေ
India nengah ha kopi kagwe sigo inichin nengah resi kame pipu ni de tangkin temangkin sesan ini petabi. Penengah masuk kagwe sini petabi lulus sa sompiak kunci jarelu yoke warai.